ငါပါတော့အဲ့ဒါပေးတဲ့လူတဲ့ဗျနံပါတ်3ပြီးသွားပြီနံပါတ်4မပေးတဲ့လူဆိုတာကငါသမီးမနဲ့ဖြင့်ငါပေးပါမယ်ဆိုပြီးတော့ချင်းငါထားတဲ့ပစ္စည်းပေးနိုင်ပါလေကနဲ့မပေးဘဲနဲ့တစ်ဖက်ဖိနှွဲအရှိဆွဲပြီးတော့နေတဲ့လူမျိုးသည်လူဂတိလူသစ္စာမတီလို့အဲ့ဒီလိုလူမျိုးကိုနောက်ထပ်ပြီးမချေးပါမငှားပါနဲ့အဲ့ဒါမပေးတဲ့လူနံပါတ်ဘယ်လောက်ပြီးသွားတော့နံပါတ်5ပါလိမ့်ပေးသင့်သည်ဖြစ်စေမပေးသင့်သည်ဖြစ်စေပေးလိုက်ပါအဲ့ဒီလိုလူမျိုးကဘာဆိုတာလဲနားထောင်တဲ့ပြိဿကိုအောက်ဆင်းရဲတဲ့လူတယောက်ဒီကနေ့စားစရာမရှိလို့ငွေကလေး5ချက်လာချီးကိုတဲ့လဲဆင်းရဲတယ်ဆင်းရဲမှလည်းကိုသိဒီငွေကလေး5ချက်ကိုပြန်ပေးပါမယ်ဆိုပြီးတော့မနှက်ဖြင့်ကပေးမယ်ပြောပြီးတော့စားစရာမရှိလို့ဆံဝယ်လိုက်တော့မျက်နှာငယ်လေးနဲ့လာပြောဆိုကြပါစို့ကျုပ်လေငွေ5ချက်ပေးမလို့တော့ကတ်ထားတာဒီနေ့စားစရာမရှိလို့ဝယ်လိုက်လို့မနှက်ဖြင့်ကကျုပ်ဆက်ပေးပါမယ်ကိုတဲ့ဆင်းရဲမှလည်းသိတယ်မပေးနိုင်မှလည်းသိမျက်နှာငယ်လေးနဲ့လည်းတောင်းတောင်းပန်ပန်လာပြောတယ်ငါသမီးတဲ့အဲ့ဒီလိုလူမျိုးကြတော့လေဟောရမရပေးမပေးဒါနအရာမှာသဘောထားပြီးငါသမီးနောက်ထပ်ပေးလိုက်ပါတဲ့ဗျအဲ့ဒီလိုလူမျိုးကပေးသင့်သည်ဖြစ်စေမပေးသင့်သည်ဖြစ်စေဆိုတဲ့လူပါတဲ့သဘောပေါက်ဗလားပြိဿနံပါတ်ဘယ်လောက်ပြီးသွားတော့နံပါတ်6ကပါလိမ့်ကောင်းအောင်နေပါသုံးသင့်တိုက်ကြီးနဲ့နေဖို့ပြောတာမဟုတ်ပါဘူးကောင်းအောင်နေပါဆိုတာကငါသမီးတဲ့လင်သားနဲ့ရောက်ခမနဲ့ကိုနဲ့ကြမ်းတပြေးတည်းမထိုင်ပိုကောင်းတယ်တက္ကမတွေကကျုပ်တရားနာရတာတော့ဟံမကြဘူးအောက်မိမှာပေါ့လင်းနဲ့မရအတူတူနေခြင်းလို့ယူတာကြမ်းတပြေးတည်းမထိုင်ရဟန်ကြပေါင်တော်များလုံမနေပါနဲ့နေရာတကာတိုင်းမဟုတ်ပါဘူးမနေနိုင်လို့ကြမ်းတပြေးတည်းထိုင်တောင်မှဒူးတုတ်ထိုင်ရင်ပိုကောင်းတယ်မှန်နော်နေရာတကာတိုင်းကြီးဒူးတုတ်ထိုင်နေရမလားတုတ်ထိုင်နေရမလားဖေမဟုတ်ဘူးလေဘယ်လိုအချိန်ဘယ်လိုနေရာဘယ်လိုနေ့တွေကိုဒူးတုတ်ထိုင်ရမလဲဆိုတာကျုပ်ပြောမယ်လေချွင်းချက်ကလေးနဲ့နေ့တိုင်းမဟုတ်ပါဘူးအချိန်တိုင်းမဟုတ်ပါလူနေတဲ့အိမ်ဆိုတာရဟန်းတန်ကလည်းကြွလာတတ်တယ်မိဘဘိုးဘွားဆရာသမားဧကောင်းတောင်ကောင်းတွေလည်းလာတတ်တယ်အဲ့ဒီလိုနေ့မှလေဒူးတုတ်ထိုင်ပိုကောင်းတယ်ဒီလိုဒူးတုတ်မထိုင်မဲနဲ့ယဟန်သံဃာနဲ့ဧကောင်းတောင်ကောင်းမိကောင်းဆွေကောင်းမိဘဘိုးဘွားဆရာသမားတွေလာတဲ့အချိန်ငါသမီးတို့ကလူငယ်သဘာဝလင်နဲ့ကပ်ပြီးတော့ပူကတ်တို့ကနန်းစိတ်ကနန်းနေရင်လေသူတော်ကောင်းတဲ့လူကြီးတွေမျက်တောင်မွေးစူးတတ်တဲ့သမီးရေဒါဆိုတာပြုတ်ကောင်းအောင်နေပါသဘောပေါက်မလားပြိဿကြီးနံပါတ်6ပြီးသွားပြီပေါ့ပြိဿကြီးနံပါတ်9ကပါလိမ့်ကောင်းအောင်စားပါကောင်းအောင်စားပါဆိုတာလေကြက်သားဝက်သားကြီးနေ့စဉ်ချက်စားခိုင်းတာမဟုတ်ဘူးကောင်းအောင်စားပါဆိုတာကတရားနာပြိဿကြီးမနဲ့မိုးလင်းလို့ရှိရင်သမီးရဲ့တဲ့မျက်နှာသိရုံနဲ့မကပဲနဲ့လက်နှစ်ဖက်ကိုစင်အောင်ဆေးပါဓမ္မတွေမှတ်သွားနော်ဒီလက်ကဆွန့်ချက်မှာတဲ့ဒါကြောင့်လက်ဆေးခိုင်းတယ်ဒီလက်ကဆွန့်ချက်မှာတကားဖြစ်ဖြစ်ဒကမဖြစ်ဖြစ်မှတ်သွားကြဆွန့်ချက်မဲ့ဒကာဒကမတွေမျက်နှာသိရုံနဲ့မကဘူးလက်နှစ်ဖက်ပါစင်အောင်ဆေးတဲ့အဲဒီလက်ဘာလို့ဆေးခိုင်းတာအဲ့နေတော့ခမရတို့လက်ကြောင့်ခမရတို့မသိဘူးမျက်လုံးတိုင်းနှာခေါင်းတိုင်းရည်မနေနဲ့ရည်စရာတော့မှတ်မသွားနဲ့နော်ဟောဒီလက်ကငါသမီးဆွန့်ချက်မယ်ဘုရားဆွန့်တော်တင်မယ်တန်ဃာတော်ဆွန့်လောက်မယ်လင်းသားနဲ့ရောက်ခမကိုခူးကျွေးမယ်မှတ်ထားဗျသက္ကိစ္စဒါနဖြစ်အောင်မှားနေတယ်ဒါကြောင့်တရားနာပြိဿကြီးဟိုမှာပုံကကောင်းအောင်စားပါဆိုတာကငါသမီးတဲ့မျက်နှာတစ်လက်နှစ်ဖက်စင်အောင်စေးချက်ပြုတ်ပြီးတော့ဘုရားဆွန့်တော်တင်တန်ဃာတော်ဆွန့်လောက်လင်းသားနဲ့ရောက်ခမအရင်ခူးကျွေးပြီးတော့ကိုကနောက်မှစားပါမှတ်ကြနောက်မှစားရမှာတဲ့လင်းသားအရင်ခူးကျွေးကိုကနောက်မှစားရတယ်ဗျ
ရှင်ဗျာဟာမကြဘူးထင်တယ်ဗျာတပည့်တော်တို့ကလင်းနေမရတယောက်မျက်နှာတယောက်ကြည့်ပြီးမျက်နှာချင်းဆိုင်လက်ရည်တစ်ပြင်းကြီးစားခြင်းတာရှင်ဗျာနောက်မှစားသူဟာမကြပါဘူးခရာလည်းမလုံးနဲ့နေ့တိုင်းမဟုတ်ပါဘူးချွန်းချက်နဲ့ပြောရအောင်ဘယ်လိုနေ့တော့ဧည့်သည်လာတဲ့နေ့ကဲဆိုကြပါစို့ခင်ဗျားတို့ဟိုလင်မယား2ယောက်ရှိတဲ့အိမ်ဆိုကြပါစို့ပြေက2ယောက်ရှိတဲ့အိမ်ထမင်းဘယ်2ယောက်စာချက်မလို့2ယောက်စာပဲချက်မှာပေါ့အဲ့ဒါဧည့်သည်တစ်ယောက်ရောက်လာပြီဆိုကြပါစို့ဧည့်သည်တစ်ယောက်ရောက်လာတော့ဘယ်2ယောက်ဖြစ်ထမင်းစားချိန်ကြတော့လေလင်မယား2ယောက်စာချက်ထားတဲ့ထမင်းကိုဧည့်သည်ရောကိုကနောက်မှမစားဘဲနဲ့ပြေးသားကြီး2ယောက်စာကို3ယောက်ထိုင်စားလို့ဝမဝအဲ့ဒါလင်သားမျက်နှာပြက်တတ်တဲ့နောက်မှစားရမှာတဲ့ဧည့်သည်အစားစားရတဲ့သမီးရဲ့တဲ့ဟင်းကုံသွားလဲအိုးလူစားလို့ဖြစ်တယ်ထမင်းမလောက်လဲထတ်ချက်လို့ရတယ်လင်မျက်နှာမပြက်ဘူးတဲ့ဒါကြောင့်အဲ့ဒါဧည့်သည်လာတဲ့နေ့ကြတော့ချင်းချင်းဉာဏ်ပညာရှိပြီးတော့နောက်မှစားမိအောင်ကြိုးစားပါသဘောပေါက်လားပြိဿလိမ္မာတဲ့မိမဒူးတုတ်ကြွေးတာဗျရင်ကောင်းအောင်ရင်ခတ်ဖို့ရက်တောင်လေးကင်နေအယိုးဖြစ်တော့တင်ကြွေးတယ်လိမ္မာတဲ့မိမခုခေတ်ကတော့သင်မကြွေးပါဘူးအသားသူတို့ဖဲ့စားခုခေတ်မိမတွေမဝါနိုင်တဲ့ခေါင်းကြီးကြလင့်မခံများတဲ့ဇွက်ကလေးပြစ်ထဲလိုက်ကြုံမဝါတတ်လို့ဒီထဲမောင်မင်းကြီးသားတွေကလည်းအလိုက်ပြောရှာတယ်ခေါင်းစားမင်းဖြစ်သဟာကြွမ်းနေဟာသူဟာနဲ့သူတော့တဲ့နေတာပေါ့ဗျာမှတ်ထားကြဒုတုတ်ကျွေးရတဲ့ကဲကောင်းအောင်စားပါတလောက်ဆိုတော်ပါပြီလေရှေ့ဆက်ကြအောင်လို့ကျုပ်ကလည်းဘေးအလွန်ရှာရှည်ထွက်တတ်တဲ့ဘုန်းကြီးဆိုတော့ပရိတ်ကအုပ်ဟောနေရကဲတရားနာပြည်သားကောင်းအောင်စားပါဆိုတာပြီးပါစေပေါ့နမဘယ်လောက်ပြီးသွားတော့နမ8ကပါလိမ့်ကောင်းအောင်အိပ်ပါကောင်းအောင်အိပ်ပါဆိုတာဒီမဲ့တရားနာပြည်သားဖန်ကရင်မှန်ကရင်ကြီးနဲ့မှု့ရကြီးတထောင်လောက်နဲ့နိုင်လုံးချင်းလောင်ကြီးနဲ့အိပ်ဖို့ပြောနေတာမဟုတ်ဘူးကောင်းအောင်အိပ်ပါဆိုတာငါသမီးလင်းသားနဲ့ရောက်ခမကစီးပွားရေးရှာဖွေပြီးတော့ခေါင်းအောင်နဲ့ခေါင်းနဲ့ကပ်ရင်မောမောပန်းပန်းနဲ့ပျော်တတ်တယ်ဒါကြောင့်ငါသမီးကနောက်မှအိပ်ပါလင်းသားနဲ့ရောက်ခမအရင်အိပ်ပါလေကိုကနောက်မှအိပ်မနဲ့ကြပြန်တော့လေငါသမီးကအရင်ထားအိမ်မှုကိစ္စကိုလုပ်ပါနောက်မှအိပ်ဆိုတာနော်တရားနာပိဋကသတိပြုကြဂျူတီအဆောင်ခိုင်းအဲ့ဒါကျွတ်တို့ကောင်းအောင်အိပ်ပါဆိုလိုပြီနမဘယ်လောက်ပြီးသွားတော့နမ9ပါလိမ့်အမီးလောက်ကျွေးပါဆိုတာလေလင်သားနဲ့ရောက်ခမပြောတာအခုခမည်းတော်ရှိတဲ့မီးကတဘဝတည်းကလောင်နိုင်တာမီးပုံနဲ့ခုန်ချရင်လင်သားနဲ့ရောက်ခမကိုမယိုသေးကအပယ်မီးထီအောင်ခံရတတ်တယ်ဒါကြောင့်လင်သားနဲ့ရောက်ခမကိုတယိုတသေးလှုပ်ကြွေးပါညအိယာခင်းပေးပါညောင်းလို့ရှိရင်နင်းနှိတ်ချိုးဖဲ့ပေးပါမှတ်သွားကြနော်တက္ကမတွေလည်းမှတ်သွားပေါ့တက္ကရာတွေလည်းဘုန်းကြီးတရားနာပြီးတော့တရားပြခြင်းပြပေါ့ဟုတ်တယ်လေအိယာခင်းလေသင်ဘုန်းကြီးတရားနာလိုက်တယ်မဟုတ်လားအိယာခင်းလေပြောရတယ်ဗျအိယာပတိခင်းပေးရတယ်တက္ကမတွေဒါပတိခုခေတ်တက္ကမတွေကတော့သူတို့မခင်းပါဘူးအိယာခင်းပြင်းလို့ရှိရင်အိတ်ချိန်ကြကလေးချီပြီးတော့သားလေးအိတ်နေလို့တဲ့လက်မအားလို့တဲ့သွားခင်းကြီးတော့ဆိုမောင်မကြီးသားသွားခင်းလိုက်ခိုင်းတဲ့ခန္ဓာတဲ့တချို့မိန်းမတွေကမှတ်ထားတော့သေချာအိယာခင်းပေးရတယ်ဗျညောင်းလို့ရှိရင်နင်းနှိတ်ချိုးဖဲ့ပေးရမှာတဲ့တက္ကမတို့ရှုံးတယ်လည်းမအောင်မေ့နဲ့တကယ်မိမ့်မလိမ့်ပါကယောက်ျားဘဝဆူတောင်းနေရင်လင်းကိုနတ်ကဲ့သို့ယူသေးပြီးတော့အဲ့ဒါလိုပြုစုရတာဗျို့ခုခေတ်တော့နင်းနှိတ်ချိုးပေးမထင်ပါဘူးတက္ကမတွေမေးလည်းဖြေမှာမဟုတ်ဘူးတက္ကတွေလည်းမေးရအောင်တက္ကတို့ညတိုင်အနင်းနှိတ်ချိုးဖဲ့လေးများခံရရဲ့ပုံမလင်းလင်းမရှိတာနော်ခက်ရှက်ရှက်နဲ့များဖြေနေလားမသိပါဘူးနမဘယ်လောက်ပြီးသွားလဲနမ30ရပါလိမ့်ဥနတ်ကိုရှိခိုးပါဥနတ်ဆိုတာတရားနာပြည်သားလင်းသားနဲ့ရောက်ခမပြောနေတာပဲလင်းသားနဲ့ရောက်ခမကိုညတိုင်းရှိခိုးပြီးတော့မှအိပ်ရမတဲ့ပြည်သားရှိခိုးအိပ်တဲ့မိမရွေးထုတ်ရင်
မေးတာမေးရတာအာနန္ဒာနဲ့ကြီးဟောနေရဒကမတွေရှ िख ိုးအိတ်ကြနော်ဒီတရားဟောရတာလည်းသိတော့ဟာမကြဘူးငစုံမဲ့ဒီတရားသွားဟောတယ်ဒကမတယောက်ကစိတ်ကူးနဲ့ပြန်တယ်ဗျဟုတ်တယ်ဘုန်းကြီးဟောတာအိမ်ကြရှ िख ိုးတာကောင်းခက်တယ်ဘယ်တော့မှလည်းရှ िख ိုးဘူးတာကမဟုတ်ဟေးရှင်မခိုးဘူးတော့လည်းကတိကတ္တကြီးသေခြင်းဆိုကလည်းသူရှေ့ရှ िख ိုးကန်းတက်မှာရှေ့လက်ခိုးရင်လည်းကန်းတက်မှာလည်းကြောက်အလေအထူးပါဘူးအိမ်ကြမှာအိမ်နေတုံတိတ်တိတ်ရှ िख ိုးတာကောင်းတိတ်တိတ်ရှ िख ိုးမယ်ဆိုပြီးပြန်သွားတဲ့ဗျကျုပ်တရားနာပြီးတော့ညကြတော့ရှ िख ိုးမယ်နေ့ဆိုတော့တရားနာပြီးတော့ကောင်းမှုကြုံကြီးနဲ့ပျော်ဘူးတဲ့အကြံရှိတဲ့နေ့ပဲပျော်လိုက်ရှ िख ိုးခြင်းလို့မေးတယ်တော့အိပ်ပလားအိပ်သေးပါကွာစောကြီးရှိသေးအိပ်သေးမခိုးသေးဘူးကန်းတက်မှာကြောက်တော့အိပ်ဒီလိုနဲ့မနဲ့မိုးလင်းတော့လဲလင်းလို့တဲ့လူကလှဲပေါ်တက်လူသမင်လေပြန်လေးနမရေသောကနီမောင်ကြီးမှာခဲ့မယ်ကွယ်နမရေမှာပြီပြိဿမောင်ကြီးမရှိတော့လေလိမ့်လိမ့်မမနေရပါကွယ်ညောင်ရဲ့အုပ်လောက်ပါတော့ပြောပါလားလောက်ဘူးမဲလာမကြဘူးလားဟိုကမောင်မကြီးသားခေါ်တယ်အိတ်ချင်အောင်ဆောင်ပြီအဲ့ဒီတော့မှမိမကစောင်ကြုံလေးဖွင့်ငုတ်တုတ်ထိုင်မောင်မကြီးသားတော့မောမောပမနဲ့အိတ်ရှာပြီရှာဖွေလုတ်ကန်ကျွေးပြီးတော့ရှ िख ိုးတာကောင်းရင်ကမှန်တင်ဂုံပေါ်ကမိခွက်ကြီးကလည်းမှုတ်သေးဘူးခြေရင်းကပဝါလေးပခုံးတင်လို့မောင်မင်းကြီးသားများလှုပ်ကြွေးလို့စားရဝတ်ရလှူရတန့်ရအနှောက်ရှင်းအန္တရာယ်ကင်းမိတဲ့ဘယင်းများကောက်ချင်တာတောင်းမသာမိကလာအသာမိကလာမေးပြီးမှကောက်တော်မူကြဘယင်းဆိုတဲ့လူမျိုးလည်းမေးယုံမေးတာပါကောက်ချင်စို့ပါဗမာရာဇဝင်တွေလည်းခင်ဗျားတို့သိသားနဲ့ဒါကြောင့်အနှောက်ရှင်းအန္တရာယ်ကင်းမိတဲ့ပြစ်မှားမိသမျှကာယကံဝစီကံမနောကံတို့မှာပျောက်ပါစေခြင်းကဩကာသအစချီမောင်မင်းကြီးသားကငြိမ်မနေဘူးထအထိုင်အဟိလို့လှုပ်လိုက်သူထအထိုင်အီလို့လှုပ်လိုက်အရင်ဆုံးနင်းငါရကြောင့်ရှ िख ိုးခြင်းနင်းငါရကြောင့်ရှ िख ိုးခြင်းဘဝလွင့်မကြပါဘူးရှ िख ိုးနေလိုက်ပြီးတော့ကကြောပါဘူးရှ िख ိုးတာငြိမ်နေလိုက်ပြီးတော့ကမြင်းကြောဝင်ထသေးတာဒါကြောင့်ဒကမတွေကလည်းရှ िख ိုးအိတ်ကြဒကာတွေကလည်းရှ िख ိုးခြင်းအောင်နေကြပါလို့မှားလိုက်ပါရစေနောင်ရဲ့ရှ िख ိုးခြင်းခိုးနေမှာရှ िख ိုးပြန်လဲငြိမ်နေတဖြည်းကြီးနဲ့ဒီနေ့တစ်မျိုးဟာဆိုသေးချင်းဆိုနောက်မခိုးဘူးသာအောင်မိတော့ကဲလင်သားနဲ့ရောက်ခမရှ िख ိုးအိတ်ရမယ်နံပါတ်ဘယ်လောက်ပြီးသွားတော့နံပါတ်30ပြီးသွားပြီပြုတ်လဲပြိဿဝိသခမကောင်းနေတဲ့ထုံးစံလဲပြိဿဝိသခဆုံးမ10ချက်ဆက်လျင်းလွန်းလို့ဘဟုတုတအတွက်ထဲ့ပြောတာပါယူသွားကြနောင်တူမလေးတွေသမီးလေးတွေမိမကလေးတွေဆုံးမရတာပေါ့ဟဲ့ငယ်ရွယ်ဖြစ်တဲ့ငတ်နှမများကလည်းမိမများလိမ့်မာတယ်ဆိုတာမိမလိမ္မာဝိသခာကြီးရဲ့အတုဒီလိုယူရမှာပါလားဟဲ့လို့အဲ့ဒါလို့အတုယူသွားကြကဲတရားနာပြိတ္တာအခုကြည့်လေဟိုမိမခမရလဲလိမ္မာပါရဲ့လိမ္မာနဲ့နေပြီးတော့လာခဲ့ဆူမုံကောင်းနဲ့လိမ္ပြီးတော့ဆိုတာမိမလိမ္မာဝိသခာကြီးရဲ့အတုဒီလိုယူရမှာပါလားဟဲ့လို့အဲ့ဒါတညတာနေသွားတဲ့တန်ဒီခါခမရလဲလိမ္မာပါရဲ့လိမ္မာနဲ့နေပြီးတော့လာခဲ့ဆူမုံကောင်းတွေတောင်းပြီးတော့လာခဲ့တော့လေတရားနာပရိသတ်ရေမေ့ပျောက်နဲ့နေလာလိုက်တာတညတာနေသွားတဲ့တန်ဒီခါတာသူမသိရှာဘူးတဲ့ဗျအိမ်အောင်တဲ့ကနဦးအစဆိုတို့လာခဲ့ဒီတော့ရောက်ခမကြီးကမေးတာပေါ့ညီကြည့်ရတာသိမဟုတ်ဘူးထင်တယ်မင်းလည်းနားရှင်းစရာကြီးဘာတွေလျှောက်ပြောမှလည်းမသိဘာမှလည်းမသိဟုတ်လည်းမဟုတ်ပဲနဲ့မသိလဲမသိပြောတဲ့စကားလည်းမရိပ်စမ်းပြီးတော့ဒီလိုနဲ့ဟုတ်ပါဘူးနေလာခဲ့တဲ့ကိစ္စတဖြည်းဖြည်းတန်းတွေကရင့်လာခဲ့ရတာကိုပိဋကအဲ့ဒီလိုနဲ့တညတာခတဲ့တန်းတွေမသိပဲနဲ့ရင့်လာခဲ့ရမှဒီလိုနဲ့ဟုတ်ပါဘူးနေလာခဲ့တဲ့ကိစ္စတဖြည်းဖြည်းတန်းတွေကရင့်လာခဲ့ရတာကိုပိဋကအဲ့ဒီလိုနဲ့တညတာခတဲ့တန်းတွေမသိပဲနဲ့ရင့်လာခဲ့ရမှ
တဖြည်းဖြည်းနေ့စဉ်ရက်စီကြီးရောက်လာတော့ရောက်ခမအညိုးချင်းခံရယုံနေမကဒီကနေ့တော့ခေါ်ပြီးပြိဿကြီးဟေးတပေါင်းမလာခဲ့စမ်းဒီကိုမင်းရဲ့ငေါ့လိုက်တာအဲ့ဒါညှိကြောင်းအေးမိမယုံထွက်တော့ညီထွက်တော့ငါမေးတော့ကညီမဟုတ်ဘူးဆိုအခုညီကိစ္စဘူးပေါ်တယ်လို့ပေါ်ပါဘောလားအေးဟေးဒီမဲ့ငါတို့ကတော့အသက်ကြီးညီတို့တဲ့တဏိတာလို့ဂဗနမိတ်တွေပေါ်တော့ငါမေးကြတယ်မဟုတ်လားအေးဒီသာမှန်နော်ဂဗနမိတ်ဆိုတာတန်တေတီတဲ့နမိတ်ပြောတာတန်တေတီတဲ့နမိတ်ဆိုတာကလည်းဘုန်းကြီးတို့သိပြောလို့ကောင်းတာမဟုတ်ဘူးဓမ္မရာယဆိုင်ရင်တို့စံပြား6တသွေးတပြည့်ပြည့်ချောင်းတဟိုးဟိုဆိုတော့မကောင်းလို့လျှော့ထားတာဒါပတိကုန်ပါပြီဟာကုန်ပါပြီဆိုတာကလည်းဘုန်းကြီးတို့သိပြောလို့ကောင်းတာမဟုတ်ဘူးဓမ္မရာယဆိုင်ရင်တို့စံပြား6တသွေးတပြည့်ပြည့်ချောင်းတဟိုးဟိုဆိုတော့မကောင်းလို့လျှော့ထားတာဒါပတိကုန်ပါပြီဟာကုန်ပါပြီကျုပ်ကလည်းကျုပ်ပဲစက်မိပြောတတ်တဲ့ဘုန်းကြီးဒါအကြောင်းလည်းတော်တော်အပြောခံရကဲရှိသေးတော့လေတရားနာပြိဿငါမေးတော့ကညီမဟုတ်ဘူးဆိုဒါရင်ငါသိလို့မေးခဲ့တယ်အေးဒီမဲ့ညီကြောင့်ငါသားပြန်မရောက်တာအမအေးဒီမဲ့အခုညီမလိမ္မာလို့ငါသားအိမ်ပြန်မရောက်တာမိမယုတ်ထွက်တော့ညီမျက်နှာကြည့်ရငါမိကြည့်ရနေကြည့်ရလည်းလို့ပူတဲ့ဟဲ့ဒီမဲ့ညီရှိတော့လေလေတပီးကုံမှာတပီးကုံတာပဲပိုးနေတာပဲဒါကြောင့်ထွက်ညီငါအိမ်မနေနဲ့